အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီအပိုင်းမှာကျွန်တော်တို့အခုဘယ်လိုပြောမလဲ Leo Messi နဲ့ပတ်သက်တဲ့သတင်းတွေတောက်လျှောက်ကြားနေပါလေအဓိကတော့ဒီ Messi ဒီကစားမပွားကဘယ်လိုဆက်ရှိမလဲစာချုပ်တက်တန်းကုံဆုံးတဲ့အခါဘာလုပ်မလဲ Now Catalan Radio တခုပါဆိုရင် Laporta ကဆောင်းဝါဒီကာလမှာတော့ Messi ကိုလုံးဝပြန်ခေါ်မယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်ဒီနေ့ရက်ဒီအတွက်မှာလီယိုမက်ဆီရဲ့အကောင်းဆုံးဖောင်းကိုတွေ့တဲ့အချိန်မှာဘာဆိုနာကလည်းပြန်လို့ရှင်တယ်ဗျပါရီစိန့်ဂျာမင်ကလည်းတက်တန်းတိုးခြင်းနဲ့မက်ဆီကလည်းအခုလောလောဆယ်မှာဒီဆီရှင်မချသေးတဲ့အချိန်မှာကျွန်တော်စဉ်းစားကြည့်တော့ဗောလေကျွန်တော်ရဲ့အမြင်ရကျွန်တော်ရဲ့ပါစင်နေရဖြစ်စေခြင်းနဲ့အနေထားမျိုးဗောလေဒီရက်ဒီမှာ PSG ရဲ့တိုက်စီဖြစ်တဲ့မက်ဆီရဲ့နေမာရဲ့အမ်ပပေရဲ့ MNM ဗောလေအမ်ဗောလေဒီတိုက်စီ၃ယောက်အတွဲကြည့်မယ်ဆိုရင်ဗျာမက်ဆီကပြိုင်ပွဲစုံမှာ12ဂိုးသွင်း13ဂိုးဖန်တီးခီလီယန်အမ်ဘတ်ပေကပြိုင်ပွဲစုံမှာ18ဂိုးသွင်း4ဂိုးဖန်တီးနေမာက14ဂိုးသွင်း12ဂိုးဖန်တီးဆိုတော့သူတို့3ယောက်က43ဂိုးသွင်းထားတယ်ဖန်တီးမှုအားဖြင့်ကြည့်ရင်13 15 15 25 28ချိန်ဖန်တီးထားတယ်သူတို့အချင်းချင်းဖန်တီးတာရောဘာရောတိုတယ် 28 ချိန်ရှိတယ်43ကိုတွင်28ကြိမ်ဖန်တီးထားတယ်။ဆိုတော့အရင်ကအမတ်ဆန်အတွဲတို့ BBC အတွဲလောက်အခုလောလောဆယ်တီတော့ရှာမဖြစ်ပေမဲ့သူတို့သုံးယောက်အရန်ချိန်ကားကြိုက်တာအရန်ညီနေပြီဗျာ။နီးပြားကအမ်ဘတ်ပေကိုဘဲကိုထုတ်ပြီးကြတဲ့ကအမ်ဘတ်ပေပူပျော်လာတယ်ကစားပုံပူကောင်းလာတယ်။နေမာကနည်းနည်းလေးဒီဖြစ်ပေမဲ့မက်ဆီနဲ့ပူလင်းကပ်ဖြစ်တယ်။မက်ဆီရဲ့ဘောလုံးတော်တော်များများကအမ်ဘတ်ပေရှိသွားတယ်။ဆိုတော့သူတို့သုံးယောက်တိုက်စစ်အတွဲအရန်မိတဲ့ချိန်မှာဘာဆိုနာရဲ့လာပေါ်တာကတကြော့ပြန်ခေါ်ခြင်းနဲ့PSG ကလည်းသူ့ကိုတက်တန်းတိုးခြင်းနဲ့ဒါပေမဲ့အခုလောလောဆယ်မှာလီယိုမက်ဆီကတော့ကမ္ဘာဖလားပြိုင်ပွဲပြီးမှရာသီကုန်မှပဲသူ့ရဲ့အနာဂတ်ကိုဆုံးဖြတ်မယ်လို့ဆိုထားတယ်။ဒါပေမဲ့ဟိုတနေ့ကလီဆန်ဒရိုမာတီနက်စ်ကဟိုတော့ပြောထားတဲ့အင်တာဗျူးတစ်ခုမှကျွန်တော်တွေ့ရတယ်။လီယိုမက်ဆီ2022ကမ္ဘာဖလားပြိုင်ပွဲမှာအာဂျင်တီးနားကိုအာဂျင်တီးနားအသင်းကိုဆွန့်ခွာပြီးအနားယူမယ်ဆိုတာကိုသူလုံးဝလက်ခံမှာမဟုတ်လို့ဘယ်သူတီးဦးတယောက်ကမှမက်ဆီအနားသွားမှာကိုလူလာမှာမဟုတ်ပဲမက်ဆီကိုမရရအောင်ဆက်စီယုံပြီးအသင်းမှာဆက်ထားမယ်လို့ပြောတယ်။နောက်တစ်ခုကတော့လီယိုမက်ဆီအတွက်သူတို့ဘက်ကဘာပဲလုပ်ရလုပ်ရကမ္ဘာဖလားပြိုင်ပွဲမှာအစွမ်းကိုပေးဆက်ဖို့အသင့်ပြတယ်လို့ပြောထားတယ်။ဆိုတော့အာဂျင်တီးနားအသင်းကတော့လီယိုမက်ဆီအတွက်တကယ်စစ်ပွဲတစ်ခုကိုဝင်မယ်တိုက်ပွဲတစ်ခုကိုဝင်ဖို့တော့အသင့်ဖြစ်နေပြီ။ဒါပေမဲ့တစ်ဖက်မှာတော့ဆိုတော့ကျွန်တော်အမြင်ဆိုရင်ဒါလီယိုမက်ဆီရဲ့အခြေအနေပေါ့လေ။ဒါပထမတရာသီမှာတရာသီလုံးမှာ17ဂိုးပဲသွင်းတယ်ချန်ပီယံလိမှာ5ဂိုးပရီးမီယာဒီပြည်သိလီဂူမှာ6ဂိုးသွင်းပြီးတော့လေတော်တော်လေးယုံကန်ရပေမဲ့အခုပြည်သိလီဂူမှာသူစုစုပေါင်း9ဂိုးသွင်းပြီးသွားပြီဒါချန်ပီယံလိမှာ4ဂိုးနောက်စူပါကပ်မှာ2ဂိုး12ဂိုးသွင်းထားတယ်ဒါအော်တိုဘာပဲရှိသေးတယ်တော့တခြားဘော်လီယိုမက်ဆီရဲ့စတန်ဒတ်ကဒီဘယ်လိုလဲဆိုတော့ဒီဘက်နောက်ပိုင်းနေ့တွေမှာဖန်တီးမှုပိုင်းပေါ့လေဘာလို့ဆိုတော့ तू ကတိုက်စစ်လဲသိမ့်မလို့တော့ဘူးလေဗျာသူထက်မှာအမ်ဘတ်ပေးတယောက်လုံးရှိတယ်သွင်းဖို့ပဲလိုတော့တဲ့အချိန်မှာနေမာလည်းရှိတဲ့အချိန်မှာ तू အဲ့လောက်မလိုတော့ဘူးဟိုဘာဆိုနာမှာတော့ तू ကအသက်အရွယ်ကလည်းငယ်သေးတယ်အဲဆိုပေမဲ့ဒါ तू ကစားနိုင်တဲ့အချိန်မလို့ तू ဥဆောင်ကစားပေမဲ့ဒီအသင်းမှာ तू ကဒီအသင်းကိုထိမ့်ဖို့ပဲအဓိကပေါ့လေကွင်းထဲကလီဒါပဲဟုတ်အခုလောလောဆယ်ရဒါကြောင့်လေလေ PSG ရဲ့အထူးကဖန်ဒါမှမဟုတ်ဂိုးဖန်တီးမှုအပိုင်းမှာသူကတပွဲကို4-5-6လုံးကခရီးလုံးနေတာဂိုးသွင်းမတီးကြလို့သာကိုအတင်းကသူ့ရဲ့ဖန်တီးမှုအများကြီးမရတာသူကိုယ်တိုင်နဲ့ကန်ဆယ်လို့တာတိုင်ထိတာခဏခဏပေါ့လေဒါပေမဲ့အခု PSG မှာဒီလောက်ယုံဒီယုံကြည်မှုပြန်လေတည်ဆောက်ပြီးခြေစွမ်းပြတဲ့အချိန်မှာကျွန်တော်အမြင်ပြောတာလေဟိုတလောတော့ကမန်ချက်စတာစီးတီးကသူ့ကိုခေါ်မယ်လို့ပရီးမီယာလိဂ်ကလပ်တွေကသူ့ကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေရှိတယ်ဒါပေမဲ့ပါရီစ်စင်ဂျာမင်ကိုထွက်ပြီးတော့တခြားကလပ်ကိုထွက်မယ်ဆိုတော့တော်တော်လေးခက်တယ်။ဘာဆိုနာကသူရမ်းပြန်ချင်ကောင်းပြန်ချင်လိမ့်မယ်။ PSG မှာပျော်နေပေမဲ့ Paris မျိုးကိုသူမပျော်ဘူး။အဲ့ဒါတော့ဟုတ်တယ်။ဒါကျွန်တော်တို့တာမန်ဘာမှမဟုတ်တဲ့လူတစ်ယောက်တော့မှကျွန်တော် Paris မျိုးကိုသွားရင်ရာသီဥတုကလည်းဆိုးတယ်၊မိုးရီယာလည်းယွာတယ်၊အေးဆက်ဆက်ကြီးနေနေလို့ထိုင်လို့မကောင်းဘူး။ဘာဆိုနာကြတော့ different ရာသီဥတုကလည်းအရန်ကောင်းနေ၊နေလို့ထိုင်လို့လည်းကောင်းနေ။18နှစ်အနည်း20လောက်သူနေထိုင်လာတဲ့မျိုးကုနဲ့ရှင်တော့ဗျာ။ပဲရစ်ကတော့အဲ့လောက်ကောင်းမှာမဟုတ်ဘူး။နောက်ဘာဆိုနာကိုတွိုင်းအေဂျင့်နဲ့ပဲမျိုးကလည်းအေဂျင့်နဲ့တော်တော်များများ different ဗျာ။ဒီနှစ်ခုရဲ့ culture နဲ့နေထိုင်တဲ့အပုံစံအရန် different ။ဘာဆိုနာမျိုးမှာမက်ဆီကဘယင်ပဲ။ PSG မှာကြတော့ PSG တဲ့ပဲရစ်မျိုးမှာအမ်ဘတ်ပေကဘယင်ပဲ။ဒီအရတော့ထားပါတော့ကစားမတယောက်ရဲ့ဘယင်ဖြစ်တာမဖြစ်တာခဏထား။လက်လောမှာမက်ဆီပျော်ရွှင်နေတာ PSG ပဲ။သူပြမာကိုဗရာဒီနဲ့သူတော်တော်လေး close ဖြစ်တယ်။နေမာနဲ့ကသူရဲ့အချစ်ဆုံးဖြစ်နေပြီ။
ဒီကြားထဲမှာ तू ဘယ်လိုပဲဖြစ်ဖြစ်လက်တင်ကစားမတွေကမာကင်းညော့ရှိမယ်ဘရာဇီးကစားမတွေကမာကင်းညော့ရှိမယ်တော်တော်များများကမက်ဆီနဲ့အဆင်ပြေတယ်ဗျာမက်ဆီကိုယ်တိုင်လည်းခြေစွမ်းပြတယ်တော်တော်လေးခြေစွမ်းပြဆိုတော့ကျွန်တော်အမြင်တော့ပဲရစ်စင်ဂျာမင်းကိုဆွန့်ခွာပြီးဘာဆိုနာကိုပြောင်းပါလေကျွန်တော်မလိုလားဘူးဒါလောဘတက်တယ်ပဲပြောမလားကျွန်တော်မက်ဆီအားပေးတဲ့ပြည်သက်တယောက်အနေနဲ့မက်ဆီသွားလျာနေရကျွန်တော်လိုက်ပါဒါပေမဲ့သူ့အတွက်အောင်မြင်ဖို့သူ supply တွေနဲ့အဆုံးသတ်ဖို့ supply တွေကင်ပြောင်းပြီးတော့ကစားမပွားရဲ့အောင်မြင်ဆုံး supply တွေနဲ့သူရဖို့ Champion League supply UCL ကိုရဖို့ဆိုရင် PSG ဟာသူ့အတွက်အကောင်းဆုံး chance ပဲ Manchester City ကိုတွားရင်တော့အကောင်းဆုံးပေါ့လေဒါပေမဲ့ Premier League ရဲ့အခြေအနေကသူ Premier League ကိုတကယ်တွားခဲ့ရင်သူ36နှစ်ရှိမယ်ဆိုတော့သူ့ရဲ့ကစားပုံကစားဟန်ရတော့သူအံ့ဝင်နိုင်ပေမဲ့ Premier League မှာတခါသူ physical ရသူအတိုင်းအတာတစ်ခုဒီ struggle ဖြစ်နိုင်တယ်ဒီကြားထဲမှာမလိုလားအပ်ပဲနဲ့ Premier League media တွေရဲ့ဝေဖန်မှုတွေ Premier League media ရဲ့ criticize လုပ်တာကဥပမာ Ronaldo ပဲကြည့်ပြ Ronaldo ကစားမမျိုးကိုဘာမှမဟုတ်တဲ့ကစားမတွေကစွဝေဖန်ပြီးတော့ပြစ်တင်နေတဲ့အချိန်မှာ Ronaldo လည်းအမှားတစ်ခါလေးလုံးမိပါပဲအဲ့ကြရင်မလိုလားအပ်တဲ့ clash တွေဖြစ်မယ်အဲ့တို့ကြောင့်ကျွန်တော်အမြင်တော့ Leo Messi ကို FC Barcelona ကိုလည်းမသွားစေချင်ဘူး Manchester City လည်းမသွားစေချင်ဘူး PSG မှာပဲဆက်နေချင်ဆက်နေစီချင်တယ် PSG ကသူ့အတွက်အသင့်တော်ဆုံး PSG ကသူ့အတွက် Champion League ဖလားကိုရနိုင်ဖို့အတွက်ဆိုရင်နောက်ထပ်ကောင်းတစ်ယောက်နှစ်ယောက်လောက်ထပ်ဖြည့်လိုက်ကွင်းလေတစ်ယောက်လောက်ထပ်ဖြည့်လိုက်ဒါဆိုရင် PSG တို့သူအကောင်းဆုံးပဲကျွန်တော်တို့ထင်တာတော့ PSG မှာဗျာ Angolo Kanté လို့ကစားမမျိုးခေါ်လိုက်လက်ရှိ PSG ကအခု Angolo Kanté ကိုလိုက်နေတယ်ပြီးတော့မှဒီအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တယ်သူကိုယ်တိုင်ကလည်းစာချုပ်တက်တန်းကုံတော့သူ့ကိုခေါ်နေတယ် PSG အနေနဲ့ဒါလက်ရှိအခြေအနေကကျွန်တော်ဖြစ်စီခြင်းဆုံးပေါ့လေအန်ဂိုလိုကန်တေကိုရအောင်တော့ခေါ်လိုက်မက်ဆီအသင်းမှာဆက်ကောင်းဆက်နေကောင်းဆက်နေမယ်ကမ္ဘာဖလားပြိုင်ပွဲဥမာကမ္ဘာဖလားပြိုင်ပွဲမှာအာဂျီနာပူဆွဲသွားရင်တော့တေးကြတယ်သူအနိုင်နဲ့ပိုင်သွားနိုင်တယ်အားလုံးနားသွားနိုင်ပေမယ့်ကမ္ဘာဖလားပြိုင်ပွဲကြီးမှာဒါအပြီးမှာသူ့ရဲ့ဆုံးဖြတ်ချက်ကိုဒါထုတ်ပြန်မှာပေါ့လေဆိုတော့လာပေါ်တာကတော့စောင့်ရတီမှာခေါ်မယ်ဒါပေမဲ့ကျွန်တော်ရဲ့ပါစနယ်ကတော့ PSG မှာပဲဆက်နေခြင်းနဲ့ PSG ကလည်းစာချုပ်တက်တန်တိုးအစွမ်းကိုကြိုးစားမှာပဲအဲ့အတွက်ကြောင့်ဒါကျွန်တော်အမြင်ပေါ့လေဘာဆိုနာကိုတွားပြီးတော့ဒုက္ခခံပြီးတော့ဒါဥဆောင်ဖို့ဆိုခတ်သွားပြီဘာဆိုနာကဘာနဲ့တူနေလဲဆိုတော့ Manchester United ကရော်နယ်ဒိုပြောင်းလာတဲ့ပုံစံနဲ့တပုံစံနဲ့ပဲအဲ့နေရာမှာတစ်ခုပဲကောင်းတာကဘာဆိုနာလာလီဂါမှာတွန့်သူတော့ဟုတ်နေသေးတယ်ဂျာဗီကအဲ့ဒီခွဲကတော့ရှိတာပေါ့လေအခုလက်ရှိအခြေအနေကဒါပေမဲ့ဟိုဘယ်လိုပြောမလဲအကောင်းဆုံးတော့ PSG မှာဆက်နေတာပဲအကောင်းဆုံးဒါကျွန်တော်အမြင်ပေါ့လေအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်